ဒီကနေ့အတွက်နေ့စဉ်သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးစဉ်တဲ့သတင်းတွေကတော့ညအတီမျိုးပတ်စပို့ရုံမှာအော်တိုဘာ16ရက်နောက်ပိုင်းမှာစတင်ကနေကျော်အိမ်တောင်စုစီရင်တွေကိုနိုင်ငံကူးလက်မှတ်ရှောက်ထားခွင့်မပြုတော်ဘူးလို့အသိပေးကြေညာထားရေးဆိုတဲ့သတင်းညမနိုင်ငံတော်ဝန်လုံးမှာမဟုတ်တုံဆုတ်ခွာခဲ့ပြီဖြစ်ကြောင်းမိုးစလာထုတ်ပြန်နေဆိုတဲ့သတင်းအစရှ
အောက်တိုဘာ18ရက်နောက်ပိုင်းမှာစတင်ကာနေဂျောအင်အားစုစည်ရင်ကိုနိုင်ငံကူးလက်မှတ်ရှောက်ထားခွင့်မပြုတော့ဘူးလို့အသိပေးကြေညာထားတယ်ဆိုတဲ့တွင်မှာကရင်ပြည်နယ်ညောင်ရီမြို့မှာရှိတဲ့ passport ရုံမှာလာမယ့်အောက်တိုဘာ18ရက်နောက်ပိုင်းမှာစတင်ကာကရင်ပြည်နယ်အင်အားစုစည်ရင်ကအပါအခြားသောတိုင်းဒေသကြီးနဲ့ဒီနယ်တွေကနေဂျောအင်အားစုစည်ရင်ကိုနိုင်ငံကူးလက်မှတ် passport စာအုပ်ရှောက်ထားခွင့်မပြုတော့ကြောင်းညောင်တီမျိုး passport ရုံနဲ့နေဆက်သူတွေထံကနေသိရပါတယ်။ဒီပါကိုတော်ရောက်အလုံးလောက်ကင်ကြမဲ့အခြားတိုင်းဒေသကြီးအချို့နဲ့ပြည်နယ်တွေကအလုပ်သမားတွေကညောင်တီမျိုးနိုင်ငံကူးလက်မှတ်ထုတ်ပေးရေးရုံမှာလာရောက်လုပ်ကင်သူများပြနေရကြောင်းအခုလိုကန့်သတ်လိုက်တာဖြစ်နိုင်တယ်လို့သတင်းတွေထွက်ပေါ်နေရဖြစ်ပါရှင်ဆက်လက်ပြီးတော့မြန်မာနိုင်ငံတဝန်းလောက်ကနေမဟုတ်တော့စုပ်
ဒီနေ့ကတော့ဒီဇင်ဘာလ26ရက်နေ့ကနေ ပကိုးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေယာဝတီတိုင်းဒေသကြီးသနင်းတိုင်းတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းကြာပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျကနေနေရာစိတ်စိတ်မိုးထစ်ချုံရွာနိုင်တယ်လို့လည်းဖော်ပြထားဖြစ်ပါရဲ့ရှင်နောက်ထပ်သတင်းတစ်ပုဒ်ကတော့စောင်းစီရင်ညွန့်စေအနေငယ်ကြရဲဆိုတဲ့သတင်းမှာကမ္ဘာဆောင်စီထုတ်လုပ်တင်ပို့တဲ့နိုင
ပြည်ရေးစည်းကွက်ထဲမှာစားအုပ်စီကိုစေကစားမှုရှိရတဲ့တူလောင်နာစေနှုန်းမြင့်တေရောင်းချတဲ့မတမာလုံဆောင်မှုတွေပြုလို့ရင် အရေးကြီးကုန်စည်နဲ့ဝန်ဆောင်မှုဥပဒေအရအရေးယူမယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်ကတော့ဂျပန်ကုမ္ပဏီနေရာကျော်ကမြန်မာအလုပ်သမားရှေ့ရခန့်ခေါ်ယူမယ်ဆိုတဲ့သတင်းမှာဂျပန်ကုမ္ပဏီနေရာကျော်ကမြန်မာအလုပ်သမားဦးရေရှေ့ရခန့်ခေါ်ယူမှာဖြစ်ကြောင်းဂျပန်နိုင်ငံတိုကျိုမြို့မှာရှိတဲ့မြန်မာတန်ရုံးကအော်တိုဘာလ16ရက်နေ့ကထုတ်ပြန်လိုက်
ဲစာ243ခုမှာအမျိုးသား300ကျော်အမျိုးသမီး900ခန့်စုစုပေါင်းဦးရေ800ကျော်ခေါ်ယူဖို့ဖော်ပြထားပါတယ်အဆိုပါအကြောင်းအစားစာမှာဂျပန်နိုင်ငံမှာရှိတဲ့အလုပ်သမားကြီးကြပ်ရေးကုမ္ပဏီနဲ့အလုပ်ခေါ်ယူရဲစက်ရုံကုမ္ပဏီတွေအနေနဲ့ဂျပန်နိုင်ငံမှာတရားဝင်တည်ထောင်ထားခြင်းရှိမရှိစာရွက်စာနဲ့အထောက်အထားတွေစစ်ဆေးပြီးတော့ရေးစစ်ဆေးတွေ့ရှိချက်တွေသဘောထားမှတ်ချက်တွေကိုနိုင်ငံခြားရေးဝန်ကြီးဌာနကတဆင့်အလုပ်သမားဝန်ကြီးဌာနကိုပြန်လည်ပေးပို့ခြင်းဖြစ်ကြောင်းသိရပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ16ရက်ကနေအောက်တိုဘာလ2ရက်အတွင်းနိုင်ငံခြားရေးဝန်ကြီးဌာနကိုစစ်ဆေးပေးပို့ပြန်ကြားခဲ့တဲ့အလုပ်ကမ်းလမ်းစာ314ခုမှာမြန်မာအလုပ်သမားအမျိုးသားအမျိုးသမီးစုစုပေါင်းဦးရေ1000ခန့်ခေါ်ယူမှာဖြစ်တယ်လို့ထုတ်ပြန်ခဲ့သေးရဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်ဒီကနေ့အတွက်နေ့စဉ်သတင်းအစီအစဉ်ကိုတော့ဒီမှာပဲညနာရှင်ပါတယ်ပြည်သက်ညာအားလုံးပဲရှင်လန်းဆန်းကြီးကြပါသည်ရှင်